Hello, my name is Lavakmia. Today, I'm going to talk to you about the planet Jupiter. Today, I'm going to talk to you about the next day. I'm going to talk to you about the next day. I'm going to talk to you about the next day. I'm going to talk to you about the next day. ပြောတဲ့ညို့နားမစင်ခင်မှာကျွန်တော်တို့ရဲ့မေးသင်္ကချန်နယ်ကိုဆက်ဖွဲ့မနေရသေးဘူးဆိုရင်ဆက်ဖွဲ့လေးနဲ့ပြီးအားပေးသွားကြပါနောက်ထပ်များဟောစရာများအမြဲနားဆင်ဖို့အတွက်လည်းလိုက်ရန်ရှယ်ယာလေးလုပ်ပေးသွားဖို့မမေ့ကြပါနဲ့နော်အားလုံးတော့ချိန်မိတ်ဆွေချစ်ပြန်ပါအောင်စိတ်ချမ်းသာခြင်းကိုကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မေးသင်္ကချန်နယ်ကနေဆုတောင်းမေတ္တာ
တနင်္ဂနွေနေ့မွေးသူအားလုံးမင်္ဂလာပါ၂၀၂၀သုံးခုနှစ်ဇူလိုင်လ၂၀နေ့ရက်နေ့သုံးဆယ်တရနေ့အတွင်းအရေးပါတဲ့ဆုံးဖြတ်ချက်တွေချမှတ်ရမယ်ရှင်းမှန်းချက်တွေကိုလက်တွေ့အကောင်းထည့်ဖော်နိုင်တယ်ဒီစပင်းညာကတော့ကျွန်တော်တို့ရဲ့အမေသိငါးချန်လေးကနေတင်ဆက်ပေးပါမယ်နောက်ထောင်းနှစ်ဆက်သုံးခုနဲ့ဇူလိုင်လ၂၀နေ့ရက်နေ့သုံးဆယ်တရနေ့အတွင်းအရေးပါတဲ့ဆုံးဖြတ်ချက်တွေချ
teaching season pili me. Bado ki joshi me, piando piangle dote me, satin do lungan do di, gondo a chupiko, pieto zele me. Nasani anima, yaya simpido cane dote mu cane pore. Nasat doyani, gonsi gonsho, gondo neat cupite, shabang gwindi lewe piale yashi nide. Nasat li anima, janayon, lodine tumpo seede campwene. နှစ်ဆယ့်ငါးရည်နေ့ခေါင်းစည်းကောင်းလျှော့ရက်ကောင်းဖြစ်တယ်ရှင်ပြိုင်မှုအောင်မြင်မယ်ဘဝတိုးတက်မယ်နှစ်ဆယ့်ချောင်းရည်နေ့မှာရံများမယ်တိုက်ခတ်များမယ်အရှိရကူတည်သွားစေအနေရှိတတ်တယ်လူလေးယောက်တူတကွာခီးသွားခြင်းရှောင်ပါနှစ်ဆယ့်ခုနှစ်ရည်နေ့မှာမိကောင်းဆွေကောင်းထောက်ကူရမယ်စမ်းဖွဲ့မယ်စုပေါင်းလုပ်ငန်းကျိုးပေးမယ်နှစ်ဆယ့်ရှစ်ရည်နေ့အပြောင်းလဲတဲ့တိုးတက်မှုအားကောင်းန
ตะเนลานี่เองกานี่พุทธคุณนี่มวยตุฤดีกองจูไปมั้ยตะเนกหน่วยนี่สนีนี่มวยตุฤดีจ้างเส้นน้องเสร็จဖြစ်มั้ยเตเนี่ยเลกนั้นนี่อโจไปดิอวายังอปายังมีโกยังนูก็ต้องไปอโลชิยาเกษามะสร้างแยกไปอวายังปั้นဝင်เลยดิพยาคัดดูด้วยโลยาสุตังมาสุตังเพลิมั้ยเจซุเต็มมาดิ အခုတခါဆက်လက်နားဆင်ရမှာကတော့တနင်္လာသမိမတ်တော်ဆရာကြီးစန်းစန်းကြီးရဲ့ဟောကြားကြီးပဲဖြစ်ပါတယ်ခင်ဗျာတနင်္လာနေ့မွေးသူအားလုံးမင်္ဂလာပါနှစ်ထောင်နှစ်ဆက်သုံးခုနှစ်ဇူလိုင်လနှစ်ဆယ့်နှစ်ရက်နေ့ရနေ့သုံးဆယ့်တရက်နေ့အတောအတွင်းမှာရပိုင်ခွင့်တွေလက်ဝယ်ပြန်ရမယ်အခက်အခဲတွေပြေလည်အောင်ဖြေရှင်းနိုင်လိမ့်မယ် အရာဝင်းနဲ့ဆက်ဆက်ပြီးလုပ်တဲ့လုပ်တွေကြိုးပေးမယ်။ဆောင်ရွက်ရန်ကြံ့ကြာနေတဲ့ကိစ္စတွေစိုင်းငံ့ထားတဲ့ကိစ္စတွေပြန်လည်ဆောင်ရွက်အစဉ်ပြေခြင်းကြုံမယ်။ခီးသွားရွေကြိုးရှိမယ်။ပြပကံပေါ်မယ်။လူမျိုးကွဲများတဲ့ဓာတ်ရိုက်ဆက်ဆက်မှုရဲ့အနှစ်သာရကြိုးဆက်ကိုရရှိမယ်။ကိုယ်ပိုင်အခွင့်အလမ်းနဲ့ဘဝတိုးတက်မှုလမ်းသစ်တွေကိုပေါ်ထုတ်နိုင်တဲ့ကာလဖြစ်တဲ
teme. Nasani ania, Jane Shibi lobi, omyame. Nasat thoyani, Janayan, Lodan Tumpa, Yaya Simbime. Gansi Gansho, Yuya, Yagane Pite. Nasat lianima, Shimbia Mum, Mother Mia, omyam people, what do teme. Nasanga nima, ro, Yaya the Dine Shibi loame. Jan Daikani, Miare. Gansi Ganshan, Puya, Yagan Pite. Nasa Chayania, make Gansi Gan Takuyame, but what do teme? Dabi me, a she yako did was any pieta, the dish she yame. Luleo keys watching Shama. Nasa Conianima, Boba Lade Quiene, Dotemuri Shime,
ခရီးကိစ္စအစဉ်ပြေမယ်။၂၈ရက်နေ့မှာငွေကြေးလက်လာပါတိုးပွားတိုးတက်ခြင်းကြောင့်ပဲ။၂၉ရက်နေ့မှာမူလမှန်းတာတမျိုးလက်တွေဖြစ်တာတမျိုးကြုံပြီးတော့ဆိတ်ရှုပ်ရတယ်။၃၀ရက်နေ့မှာအရာရာဆင်ပြေသောကံပေါ်ပြီးတော့၃၁ရက်နေ့ဟာငွေကြေးကစီဝါလက်လာပါတိုးတက်မှုအနှစ်သာရအပြည့်ဝရရှိသွားမယ်။ တနင်္ဂနွေနေ့သောကြာနေ့စနေနေ့မွေးသူများနဲ့ပူပေါင်းပြီးလုပ်တဲ့လုပ်တွေကြိုးပေးတယ်။တနင်္ဂနွေနေ့ဂျာသပတိနေ့မွေးသူများကြောင့်စိတ်နှောက်ရှက်တွေရှိမယ်။နေ့ခွန်ကိုကနန်နေ့ကြိုးပေးတယ်။အဖြူရောင်အစင်းရောင်မိခိုးရောင်တို့ကိုသုံးပြီးအလိုရှိရာကိစ္စများဆောင်ရွက်အစဉ်ပြေနိုင်ပါတယ်။ကောင်းခြင်းကံကြမ္မာများရစေရန်အတွက် အဖြူရောင်ပန်းဝင်လေးတွေဖျက်ကတ်လို့ပြီးအလိုရှိရာဆုတောင်းပါကျေးဇူးတင်ပါတယ်အခုတခါဆက်လက်နားဆင်ရမှာကတော့အင်္ဂါသားသမီးများအတွက်ဆရာကြီးစန်းစန်းနီဘိုးရဲ့ဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာအင်္ဂါနေ့မွေးသူအားလုံးမင်္ဂလာပါ၂၀၂၃ဇူလိုင်လ၂၂ရက်နေ့ကနေ၃၀ရက်နေ့အတော်တွင်ဟာတော့ရံများတယ်မှန်းနာနဲ့လက်တွေ့ကွာဟမယ် ကတိပြည့်သူတွေနဲ့တွေ့တဲ့စိတ်ပင်ပန်းလူပင်ပန်းဖြစ်ပြီးမှအဆင်ပြေမယ်။မူလစီစဉ်ထားတာနဲ့လက်တွေ့ကွာဟချက်ချင်းဆုံးဖြတ်ပြီးရှေ့တို့လောက်တာတွေကထူးခြားစွာအောင်မြင်သွားနိုင်တယ်။လူမျိုးကွဲလူမျိုးကြားအကျိုးပေးတယ်။အရက်ဝင်းနဲ့ဆက်ဆက်ပြီးလုပ်တဲ့လုပ်တွေအောင်မြင်မယ်။ပေါ်ပေါက်လာတဲ့လမ်းကြောင်းဒစ်တွေကမူလစီစဉ်ထားတာတွေပို့ပြီးတော့အဆင်ပြေသွားစရာအကြောင်းရှိတယ်။ ရန်တိုက်ခန့်နဲ့ရှင်ပြီးမှအလိုပြည့်စုံမယ်။၂၂ရက်နေ့မှာစိတ်ပင်ပန်းလူပင်ပန်းဖြစ်မယ်။၂၃ရက်နေ့မှာတော့အရာရာဆင်ပြေပြီးအရေးပါတဲ့ပြောင်းလဲနဲ့တိုးတက်မှုရှိလာမယ်။ကောင်းစေကောင်းရှုပ်ပြုရလဲကောင်းတယ်။၂၄ရက်နေ့ကတော့ရပိုင်ခွင့်နဲ့လဲဝဲပြန်ရခြင်းတိုးတက်ခြင်းကြောင့်ပဲ၂၅ရက်နေ့အရာရာဆင်ပြေသောနေထားနဲ့တိုးတက်တဲ့ကံတွေရရှိမယ်။ အဲ့ဒီကောင်းစေကောင်းရှုပ်ပြုရတဲ့ကောင်း၂၆ရက်နေ့ကငွေကုန်ချေးကြရတဲ့တဲ့သူတစ်ပါးကိစ္စတွေအတွက်အချိန်ပေးပြီးဆောင်ရွက်ရလိမ့်မယ်အရှိရကုန်တည်သွားစရာနေရှိတဲ့တဲ့လူလေးယောက်အတူတကလုပ်ကြင်နေရနေပြဿနာဖြစ်တတ်တယ်၂၉ရက်နေ့မှာစူပေါင်းလုပ်ငန်းကြိုးပေးမယ်မိကောင်းဆွေကောင်းထောက်ကူရမယ်၂၈ရက်နေ့မှာဥတီကျပြောင်းပြီးလုပ်ကြင်မှုကနေကောင်းသောတန်လန်းပေါ်မယ် 29ရက်နေ့ကတော့ငွေကြေးလက်လာပါကံထူးကောင်းတဲ့နေ့ဖြစ်ပြီးတော့30ရက်နေ့မှာရံအားလုံးကိုကြော်ပြီးလက်လာပါပွင့်ခြင်းရွေကြဲအောင်မြင်ခြင်းနေ့ကြောင့်ပဲ30ရက်နေ့မှာရတ္တနဲ့လို့တည်ပြန်လဲစတင်ခြင်းနဲ့အလိုပြည့်စုံခြင်းနဲ့ထင်ရှားစွာပေါ်ပေါက်တဲ့ကာလဖြစ်ပါတယ်ဇာတာပတိနေ့သောကြာနေ့စနေနေ့မွေးသူတွေကောင်းကျိုးပေးမယ် အင်္ဂါနေ့ဗုဒ္ဓနေ့မွေးသူများကြောင့်စိတ်နှောင့်ရှက်ဖြစ်မယ်။၃၆ကိုကနန်းနေ့ကြိုးပေးပါတယ်။အနီရောင်ပန်းဝင်တို့ကိုဖျားတင်ပြီးတော့အလိုရှိရာဆုတောင်းပါဆုတောင်းပြပါလိမ့်မယ်။ကျေးဇူးတင်ပါတယ်။အခုတခါဆက်လက်နားဆင်ရမှာကတော့ဗုဒ္ဓသားသမီးများအတွက်ဆရာကြီးစန်းစန်းနေဝေးရဲ့ဟောဆရာကြီးဖြစ်ပါတယ်ခင်ဗျာ။ဗုဒ္ဓနေ့မွေးသူအားလုံးမင်္ဂလာပါ။ ဇွန်လ၂၂ရက်နေ့ရနေ30ရက်နေ့တော်တွင်ပါအလွယ်တကူဂတိပေးတတ်တဲ့သူတွေကိုတတိထားဆက်ဆက်ပါသူတို့ဂတိမတည်ဘူးကိုယ်ကိုယ်တိုင်ကလည်းသူတစ်ပါးပေါ်မှာအလွယ်တကူဂတိမပေးနဲ့ကိုဂတိစကားကိုစကားကိုအသုံးချပြီးတော့ဒုက္ခပေးတဲ့သူတွေနဲ့တွေ့တတ်တယ်ဆောင်ရွက်စာတန်လက်မှတ်ထိုးတာအာမခန္ဓာတောင်းယူတာလုံးဝမလုပ်ရဘူး ပစ္စည်းလောင်တာဈေးကစားတာလုံးဝမလုပ်ရအောင်ဆုံးရှုံးသွားနေတယ်အခက်အခဲတွေဖြေရှင်းရကောင်းတယ်ပြဿနာဟောင်းတွေပြန်ဖြေရှင်းလို့ရတယ်ခီးသွားလို့ကြိုးရှိတယ်လူမျိုးကွဲကြိုးပေးတယ်အပြိုင်ဆိုင်ချားကတိုးတက်မှုကိုမလွဲသေးကြပါဘူးရ၂၂ရက်နေ့ကတော့ရန်တိုက်ခိုင်နေတဲ့ရှင်ပြီးလို့ရမှာ၂၃ရက်နေ့အလုံးစုံကောင်းခြင်းစိတ်ချမ်းမြေ့ခြင်းနဲ့တိုးတက်ခြင်းကိုကြုံတွေ့နိုင်တယ်ကောင်းစေက
25 ရက်နေ့
We did Lala Bowser than up when you do that thing with Jome. Gansi Gans should be with him, but I'm gone. Nasset Chow and Yarrow. Jan Nanshet is she. Mana and Ledwig Waha. Sep you see, if you see that day, Mato the sun, you say, I may. A she yago did was any she did. Nasset Conianima. Boba Lady created the good way to Joe Babo. Nasset she any. Shabanguini Pianyajin, Yaya Simpi Jin Shimmy. Nasa Koyani, a low jam, Madame Yam Yame. Don't say any Shimbia Muri Yam Yame. Don't say dear near Sagamia dete, Piazana, Namu Pishia dete. Jadabadini, Botuni. Danila name Wizudi, Gonjo Pide, eh? Daniganuini got him Wizudi, Toka Pide. Say now, said the Pisci Lame. Makon Koganani, Joe Bide. A say young Pia young Migo, young Dogo, don't be loyal Kisamia, song your back. A pew young Legaiwago, Lunes song your back. Gangangangimia, Shalaba, Jesu Demon.